မင် va, no ္ဂလာပ so ါတူစာရီတင့်ချန်နီအနေနဲ့ကြိုဆိုပါရစေ။ဆိုင်းဆရာမမုံမိုးအင်းလျာရေးသားထားသောမတ်တူတမစာရီအပိုင်းလေးကိုဆက်လက်တဆက်ပေးသွားမှာပဲဖြစ်ပါရစေ။အခန်း၈ဖြစ်ရလီငွေမုံရဲ့ငါ့ကိုအဆကရေကပုတ်ပွင့်လင်းလင်းပြောပါတော့လား။အမရွှေမုံကယူကျုံမရစွာပြောသည်။ဒီတစ်ခါငွေမုံရွာကိုပြန်ရောက်လာခြင်းသည်ရခင်လိုကြွားကြွားဝင့်ဝင့်မဟုတ်တော့။ လောကရာ၏အလှအပြောင်းကြာမှာမလူးတာမလွန့်တာကြာရောက်နေရတော့ဒုက္ခတေမာလေးငွေမုံငွေမုံမှာငွေကြေးအဖြစ်တင့်တင့်အောင်ပါလာလေတော့ရွာကလူတွေကလင်းသေးသားသေးမဆိုးမှလေးတယောက်ဖြစ်တာသနာเสียရမြင်ကြသည်အဖြစ်အလုံးကိုတည်တည်ချာချာမသိငွေမုံမှာတော့ဖြတ်မရသည့်အမှားတခုကတွင်ညွိ၍လာခဲ့လေပြီဒီအမှားက ပြပြေွေမသွားသည့်အပြင်အကောင့်ထဲပါပေါ်လာခြေတော့မြေငွေမုံမှာနောက်ထက်ရင်းသွေးတယောက်ကိုလွေထားရပြန်ချီးပြီးတကားလောကတဲကိုမလိုလားပဲရောက်လာအောင်မြေလူသားတယောက်အတွက်ငွေမုံသည်အမရွှေမုံကိုသာဖွင့်ဟတိုင်ပင်ရတော့ဤဒီလူဖြစ်မယ်မှမသိတော့အမရွှေမုံရဲ့ကျုပ်ကဒီလူကြီးလက်ကလွင့်ရင်ပြီးရောဆိုပြီးထွက်လာခဲ့တာကဲ ခုတော့ဘယ်နဲ့လောက်ကြမလဲငွေမုံနင်းကိုသူကောင်းကောင်းမွန်မွန်လက်ထပ်ထားတာဆိုရင်ရန်ကုန်ကသာပြန်လိုက်သွားရွာမှာတော့လင်ကမပေါ်ပဲမွေးလို့ဘယ်ဖြစ်ပါမလဲအေးမရွှေမုံအကောင်းဆုံးဖြစ်မိထင်ရတော့နီလန်းကသာပြောရတော့သည်ခတ်တယ်တုတ်တူနဲ့တော့ပြန်မပေါင်းချင်ဘူးတေးရသာတေးလိုက်ချင်တော့တယ်အမလီဘာမှတော့မဟုတ်ပါနဲ့ငွေမုံရဲ့အဖန်905ကျပ်တက်နင်းအရင်ဘွားက ဝတ်ကျဲရှိလိုခ ्याय ရာဟဲ့ခုမှတော့ဖြစ်သည်မြောက်ကိုရဲရဲတာရင်ဆိုင်ပြီတော့မငွေမုံကလဲဘဝကိုလွယ်လွယ်နဲ့အရှုံးပိတတ်တူတော့မဟုတ်ပါနောက်ဆုံးတော့အမရွှေမုံပြောသည့်နီလန်းကိုသာရွေးရတော့သည်ရန်ကုန်ကိုခစ်တပြန်သွားမြေအမေတို့အိမ်မှာနေမြေသူဤရင်သွေးအဲ့အတွက်အဖေကိုလူသစ်ရှင်ကြားဖြစ်စေရမြေပြေးလရင်ရွာကိုပြန်လာရုံသာ ငွေမုံမနေခြင်းတော့ရန်ကုန်မြို့ကိုပြန်လာခဲ့ရပြန်လေသည်။ဦးတိုးအောင်ကတော့ငွေမုံပြန်လာခြင်းကိုဝမ်းမြောက်ဝမ်းသာလက်ခံသည်။ငွေမုံဘဝမှာတော့မြည်တိခံစားချက်များရှိတော့သူ့ဤအခြေတည်လဲကိုအောင်မင်းထံတွင်သာရှိခဲ့သည်။ဒီဘဝတွင်အချစ်ထဘဝရည်တည်ရည်နှင့်နောင်လာမည့်ကျင်တွေ့အတွက်သာရှိတော့သည်။တာအုပ်ကိုမိမိဤပေါ့ရော့ပြက်ပြက်ထားမှုကြောင့် ဆုံးရှုံးရပြီးသည့်နောက်နောက်ထပ်ရင်သွေးတယောက်ကိုအဆုံးရှုံးမခံနိုင်တော့ပဲမိမိရင်မှာဖြစ်သောတွေးကူတော့ငွေမှုံလို့ခြင်းသည်ငွေမှုံမွားတွင်ထိုအရာသည်သာတွေ့တာเสียဖြစ်ရပေလိမ့်မည်အမေအိမ်မှာပင်ညက်နာမြင်ရ၏ဒါလေးလားဟင်ဒါလေးလားညံ့ညံ့ပြောစမ်းပါဝေဒနာခံစားမှုဤအထုထိတ်မှာပင်ငွေမှုံကစိတ်ဆောစွာမေးလိုက်မိသည် ตาลีโกดาညွန်နဲ့ဆောက်စားနေမိသေးတယ်မအမှန်ပဲဟဲ့ตาลีမဟုတ်ဘူးตမီးလေးဟဲ့ตမီးလေးဟင်ငွေမုံတီတုံလှောက်စွာရွရွလိုက်မိသေးတယ်ตမီးเดตမီးเดตမီးလေးสัวละพยาพยาจုတ်ตမီးโกจုတ်ลงวะอุ่ตองตาวนอยู่နိုင်เนจုတ်ตမီးโกဘသူအထောက်ပံ့နေမှာမကြည့်ပြင်းเสียရဘူးဆိုတာယုံมา ကျောက်ဘာမှမလို့ခြင်းဘူးမလို့ခြင်းဘူးထွားကြကျုပ်ကိုဘာမှလာမပြောကြနဲ့ငွေမုံတလောကလုံးကြောင်းအောင်អော်ហេပြစ်လိုက်ดิသူ့မျက်စီရှင်းမှလူကိုလေလွန့်ထွက်သွားအောင်អော်ပြစ်ချင်းดิမဟုတ်ပါဘူးမငွေမုံရယ်မငွေမုံခလေးကိုမငွေမုံ ᄆ ွင်းနိုင်တယ်ဆိုတာသိပါတယ်ခုဟာကခုရှောက်မှနှောင်းရှင်းဆို த လို ခုလည်းမလျှောက်ဘူးဘယ်တော့မှလည်းမလျှောက်ဘူးကျုပ်ကောင်နဲ့ကျုပ်ရှင်းအောင်နေလာခဲ့တာကြာပြီဒီကလေးကတော့မမွေးဘူးဆိုရင်ဒီထက်တောင်ရှင်းသေးတယ်ရှင်းတို့စီကဘာကိုမှညှောက်လို့တာမဟုတ်ဘူးသိရဲ့လားခုဟာကကြောက်ကူတူဆိုလို့မထင်တာရဖြစ်ခဲ့ရတာကျုပ်တိလေးနဲ့ဖြစ်ခဲ့ရတာမဟုတ်ဘူးဟုတ်ပါရဲ့မငွေမောင်ခုလည်းကျွန်တော်တို့ကခလေးအထွက်ပဲပြောနေတာပါ အကိုကြီးကလည်းမရှိတော့ဘူးဆိုတော့ကျွန်တော်တို့ပါတာဝန်ရှိတယ်လို့ယူဆပြီးကဲတော်ပါတော့ရှင်းဒီအိမ်မေါ်ဆင်းတော့ရင်ကောင်းမယ်မငွေမုံရဲ့အသားများ ती လည်းတဆက်ဆက်ထုံခဲ့ပြီးမငွေမုံထံရောက်လာခဲ့သူမှာအချင်းအေကိုကြည့်ကနောက်ကျောင်းပြောင်းလဲဖို့ပြင်ရလေသည်ထိုသူထွက်သွားတော့မှမငွေမုံသည်တမီးကိုရင်ခွေမှအတ်ခါမျက်နာကိုပွက်ပြီးအာပါဒယငိုကြွေးလိုက်မိလေ၏သူက ဘသူလန်းငွေမောင်အာအင်ချင်းနဲ့နေပြီးဖြစ်တော့အမေကလှမ်းမိသည်အမေမှလည်းတမီးနဲ့ချွေးမှအွတ်ဆက်လက်အတတ်ရှင်နေဆဲဖြစ်လေသည်ဦးတိုးအောင်ရဲ့ညီတဲ့ဦးတိုးအောင်မန္တလေးသို့ပြန်သွားသည်မှာ၆လကြာရှည်ပြီးနောက်တော့နေမကောင်း၍ဆေးရုံတက်နေသောတီရသည်နောက်ဦးတိုးအောင်ဆုံးသွားပြီဆိုတာသိလိုက်ရ၏ငွေမောင်ကတော့ ခန့်စားမှုကင်းမဲ့၍နေပြီတည်ခြင်းတရားသည်လက္ခဏာလောကရန်တရားသည်လက္ခဏာငွေမုံဤစိတ်ကိုလှုပ်ရှားစေမစွမ်းတော့ဝမ်းနေခြင်းဝမ်းတာခြင်းကိုခန့်စားတွေ့သေးတော့လှိုက်လှိုက်လှဲလှဲတိတ်မရှိတော့တည်နေနေသောသူဤရှင်ကိုလှုပ်ခတ်အောင်လာလို့သူကယနေ့ရောက်လာသူဖြစ်သည်သူကအူထိုးအောင်ဤညီတဲ့ ပါရီပြောလို့ညီကအတလောက်တော့သောတာဖြစ်နေရတာလဲငွေမုံရဲ့အမေကမေးသည်သူတို့ကကျမမှာခလေးတယောက်နဲ့ဆိုတော့ငွေကြီးကြီးတောင်းဆိုလာမှကိုစိုးရယ်နဲ့တူပါရယ်အခုတခါရခွဲဝေပေးထားခြင်းနဲ့တဲ့။နောင်မရှုပ်အောင်မို့အမေရဲ့ဒါပေမဲ့ကျမဟာဒီကလေးကိုကို့သွေးသားအနေနဲ့မွေးခဲ့တာဘာအထွန်းမှခုတော့မဟုတ်နိုင်ပါဘူး။ဒါကိုပြောတာအမေသူတို့ကကျမကိုသားမမိမ့်မှလို့ထင်နေကြတယ် အမေကခေါင်းတဆတ်ဆတ်ငိတ်သည်အင်းဒုက္ခဒုက္ခမိစိန်တုံလုခဲ့တဲ့စနက်မီးတွေကမငိမ့်သေးပါလားနော်ဒေါ်စိန်တုံတယောက်ကတော့သူ့ဘဝမှာတယောက်တည်းထင်ရဆိုင်ရနေပြီသူ့ကိုအလုံးကဝိုင်းပယ်ထားလဲသူကပန်းပန်မပြတ်လောကတွင်လူအမျိုးမျိုးရှိသည့်အနောက်ဒေါ်စိန်တုံလူမျိုးကတော့လောကကြီးတစ်ခုလုံးဘာဖြစ်နေနေ တုလောဘဒေါသတွေအောင်မှာတယောက်ထဲနေတတ်သူသာဖြစ်လေသည်ငွေမုံတယောက်မှာသာဘဝဤဆုံးရှုံးမှုကြမှာရုံးကံနေရဆဲဖြစ်သည်ရခင်ကစူဆောင်းထားသည့်လေးတွေမှာလည်းဒစဒစယော့ပါခဲ့ပြီးယခုအချိန်မှာငွေမုံသည်ရွာကိုပြန်ဖို့သာစိတ်စောနေ၏တမီးလေးအခါလေပြေးလှရင်ငွေလေးနေနေပါပါရအောင်ပြန်ရှာကရွာကိုပြန်ပြီး แซ่หมยกนีรหมี่หุไสกู้เลยดิยะนี่ตู่ค้นษาจะมရှိร่อดอัจฉัยกูถ่ำมันตู้ซวามี่หลูตียวยอกหลาติอะตั่วงวยหม่องยินมาดอตไหลกะยက်ตวยยัยเขยยาเปียนลีจมะเปียวปี้บิเป้กูต๊องเพจมะอะตั่วกอตมีอะตั่วบ้ามาไม่รู้คู่เลยไม่รู้หน่องเลยไม่รู้ไสฉละตะภက်กะฉิงวนกูมาเยตะภက်กะอเลโกฉิงควินกว่แทปิดแทกะ ပြောလိုက်ดิဈေးဝယ်သူကအာလူများကိုရွှေရာမမော်ကြည့်ดิနေမြင့်၍ဈေးကွဲလို့ပြဟုတ်ပါတယ်ကျွန်တော်သဘောပေါက်ပြီးသားပါမငွေမမငွေမုံရဲ့မာနာကိုကျွန်တော်သိပါတယ်ဒါပေမဲ့ကျွန်တော်မှလည်းလောက်เสียအကျွေးတခုကကြံ့နေတယ်လို့ဖြစ်နေတယ်ဒါမလို့ရမှချင်းကျွန်တော်ကျင့်တတ်မှာမဟုတ်ဘူးအကိုကြီးမသေးခင်ကအတန်တန်မှာသွားတာမငွေမုံကရသမီးကရသူနည်းနည်းလေးမှစိတ်မချဘူး မတ်ငွေမုံကသာသူ့ကိုတဖတ်သက်အထင်မှားနေတာပါ။သူမတ်ငွေမုံကိုတကယ်တန်ရုံးစဉ်ရှိရှာပါတယ်မတ်ငွေမုံရဲ့။မတ်ငွေမုံထင်သလိုမတ်ငွေမုံကိုမတရားကြောရုံကြံတာမဟုတ်ပါဘူး။ဦးတိုးအောင်ဤညီကွမ်းကွယ်ကိုတောင်းဖေတရာမတ်ငွေမုံနောက်ကိုတကောက်ကောက်လိုက်နေခဲ့သည်။သူကရာဇဝဉ္ဇွေးကိုပေးဆက်ခြင်းနေသည်။မတ်ငွေမုံအတန်နဲ့င်းတော့လဲမတ်ငွေမုံဤဆိုင်ပေါ်သို့ လို့သမ ्या ကုံတွေလာလာပို့ပေးနေသည်ရခုမမငွေမုံသည်လဲဘဝကိုနှစ်ဖူးတွွတ်ဒူးတွတ်ရင်ဆိုင်ရဤငွေရင်းမရှိပဲအယောင်းဝဲလှဆာရသည်ဘဝကိုကိုဋွဲ့ကြုံရမှစာနာမိသည်ကုံတဲ့ကြီးတို့ဤလောက်ဝေခံမြတာတကားငွေမုံကတော့ဇွဲမလျှော့ပါသူတကအထမှာလဲနေခဲ့ပိုးပြီပဲယခုလိုကို့အားကို့ကိုကိုရတော့လဲမြည်တုကိုများမမှု toDouble โกตองเผกะขะเลโกอาจองอยู่ปีอทิ้นวนถั่วนิดีด้วยสึ่งนิดีอโกพี่ร้อญีหูที่อภิญโญโกเลยอยากมะคันในเบ้ toDouble โกตองเผกะสึ่งกะตุอโกแทผูซินดีโกร้อตฏิฐามีดีอทูตะเพ็ดตมีอพออลูไลหมูจีกะจีมาลดีบะเบ้เพ็ดจมบวากะร้อปัสสีแกพี่เบ้ จามวยซี้ตวัยมาลูริเต๊ะป้าซาปิゅดิงวยมုံดิจ้องดิซะล้าริเดะมาปั่วยาวณีดอกงสีมะโกณีตาตะภิ่ออปิゅเปญณีดิโกตองภิดิส่ายชีมะติมเบล้วถ่ายละแยกส่ายนี้นาจิ้นหวยก็รตูรเนี่ยเอาโกอะเหญยูหลาณีปิตะเกอร่ออกูจี้ก็แลไอ้หนองยิอะเส็มเปียไคมุจ่องย่าระบามังงวยมอ ตาမျိုးကပြောနေကြစကားတွေပါတော်ကိုဟာကိုနောက်မင်မอยู่ကျင်တိုင်းဒီလိုကြီးပြောနေကြပဲငွေหมုံကเจจ้าๆเปลี่ยนပြောလိုက်ดิตะเกเราะอโกจี้อี่ตาวินเป็ดะอย่าแมงွေหมုံโกตွေอ๋องฉาแกยะတော်แลโกต้องเผ่ใสแท้มาดีโลแมงม่าตียวโกอถินจี้จี้มะผิดมิดาอำแหมเป้โตดองွေหมုံโซติแมงม่าเงโกตွေไลยย่อชี้ตึ่นชี้แอตโตมานะเนตึกขะตยาโกบาเมียนยาดี้อะตั่ว သူရင်တဲမှာလေးစားသွားမိဤသူပြီးတော့အကူကြီးများကိုခါခါတီတီညင်းပယ်နေသည့်အတော့မူစိတ်ပြတ်မိလေဒီသူကအကိုကြီးလို့ကုံတဲ့ပွဲစားတယောက်လည်းမဟုတ်အကိုကြီးဤအလုတ်လေးများကိုလက်ဆသိမ့်မေးရန်လာရောက်ခဲ့ရတော့လဲသူအလုတ်ကတာမန်ဆန်ဆပ်အနေကြာလေးတယောက်ဖြစ်ဤအကိုကြီးရင်သေးလေးကိုမြင်ရပြန်တော့သူရင်မှာလှုပ်ရှားရပြန်သည်အကိုကြီးဤမိမမှာ သူတို့ဆွေမျိုးတွေကပင်ဖြစ်ပြီးငွေကြီးအဖြစ်လည်းတောင့်တင်းသူများဖြစ်သည်အကိုကြီးတို့အိမ်တော်ကြီးမှာစီးပွားရေးအရာပေါင်းဆက်ခဲ့သူများဖြစ်ပြီးတရောက်တစ်ရောက်လည်ရုံးမှုထက်မာနဖုံးသောအမြင်များကအငဲရှိနေခဲ့သည်ဤအကြောင်းများကိုသိရတော့လေသူကမိဘများမရှိကြတဲ့ကအဝေးရောက်နေသူမို့စိတ်ဝင်စားခြင်းလည်းတိတ်မရှိခဲ့ယခုအကိုကြီးဆုံးမသွားလို့အကိုကြီးမိမကသူ့ကို တော်ဝင်တစ်ခုပြေးပြန်သည်အเจ้าကမတ်ငွေမုံနဲ့ခလေးတယောက်ကိစ္စကိုပြီးပြတ်အောင်ရှင်းလင်းခိုင်းခြင်းပင်ဖြစ်သည်သူကတော့အကိုကြီးမသိမီကပြောမှုတော့စကားများကိုအမှတ်ရကမတ်ငွေမုံကိုတွေ့အောင်ရှာခဲ့ရသည်ငါတော့ကိစ္စတစ်ခုကိုလွယ်လွယ်ဆုံးဖြတ်ပြီးလုံ့မိပြီးတောင်းဖေနောက်မှာငါမှားမှန်သိတယ်ခုတော့ကောင်းပါလေမှာခလေးတယောက်လည်းရနေပြီး သူတို့အမိကိုငားတနာတယ်ငားတာတခုတ်ခုတ်ဖြစ်သွားရင်ဒုက္ခပဲဒီတော့လေကျွန်တော်ဆက်ပြီးတာဝန်ယူလိုက်ပါဗောအကိုကြီးရာဒီတော့ကအကိုကြီးကိုစိမ့်ရုံပေါ်မှာနောက်တလူပြောင်းတလူနဲ့ပျောင်းမီခြင်းတာဖြစ်သည်မတ်ငွေမုံကိုတွေ့ရတော့သူ့ပိုအံ့ဩမိ၏ငယ်ငယ်ရရနဲ့ဘဝကိုစုံရှုံရတူမို့လားမသိမတ်ငွေမုံမျက်နာသည်ဆွေးရိပ်ထင်းတော့လဲဒင်းမာနေသည်သူ့သမီးလေးကိုလဲ တူတူချစ်ပုံရသည်မိခင်တယောက်ဤတန်တန်ခန့်ရက်တီလူသည်အသွင်ကိုမြင်ရတော့သူ့လေးစားမိပြန်သည်သူမတ်ငွေမုံကိုစွတွေ့တွေ့ချင်းမတ်ငွေမုံဤအထင်အမြင်လွဲမှားစရာကိုစတင်ပြောဆိုမိသည့်အတွက်သူနောင်တရ၍မဆုံးပေအကူကြီးမိမစိတ်ကိုင်းချက်နှင့်စတင်ဆောင်ရွက်လိုက်မိကသူ့အမှားပင်ဖြစ်လေသည်ရခုထက်တိုင်းမတ်ငွေမုံကသူ့အကူညီကိုတော့၎င်း တို့စေတနာကိုတော့လကခါသီစွာညဉ့်ဆန်ဆဲဖြစ်သည်တို့တော့မတ်ငွေမုံရုံးကဲ့နေရသည်ဘဝကိုသူများကဂယုဏတပ်မိလေသည်ထို့ကြောင့်လဲတပ်အားတမျက်တဖက်တလန်းကကုညီရသည်လိုအပ်သောကုံများကိုလူငားဖြစ်ပို့ပို့ပေးရသည်ဒီအထိတော့သူအောင်မြင်သည် แกวะมังวยมงเหงวยจี๋ကိုလက်မှခံခြင်းလဲနေပါခလေးအွတ်ပေးတာတွေကိုတော့လက်ခံမို့ကောင်းတယ်တကယ်တော့သူလေးဟာကျွန်တော်သွေးသားပါပဲကိုတောင်းဖေပြောဒီကတော့မှန်သည်ခလေးကတော့သူတို့သွေးသားပါပဲကိုတောင်းဖေကခလေးအွတ်လိုအပ်တီများကိုဝဲချမ်းပြီးလာဖန်များတော့မတ်ငွေမုံစိတ်နည်းနည်းပျော့ပြောင်းသွားသည်ပြီးတော့ကိုတောင်းဖေကလူငယ်လူရွယ်ဖြစ်ဤဦးတိုးအောင်ထက် छा म တ်ပ <gas> <that> pues so nah. ုံလဲရသည်ခလေးအတွက်မို့ကျမဒီတစ်ခါယူထားလိုက်မယ်ဒါပေမဲ့နောက်တော့ခဏခဏမလာပါနဲ့တော့ကိုတောင်းဖေကျမလည်းပတ်ဝန်းကျင်ကတစ်ခါတက်နှစ်ခါတုံညာအပြောစုံမခံနိုင်တော့ဘူးစိတ်ချပါကျွန်တော်လဲအကိုကြီးရဲ့အလုပ်တွေလက်စသိမ်းပြီးရင်ဟင်းထရကိုပြန်တော့မှရှင်ဘဲကိုဟင်းထရကိုလေဟင်းထရကဦးလေးရဲ့ဆက်ဆက်မှကျွန်တော်လောက်နေတာဒါထက်မငွေမုံကရောဟင်းထရဇာတိဆို ហេ៎မဟုတ်ပါဘူးကိုតောင်းဖေទីဒီတခါទូ ئ យឺជាក់អောင်မြင်သွားတဲ့ភិជ្ជចេញណាត់នេះក្លីរ្អត់លោ៉ឥតទីធិនតម្យពិស្សីလေးៗគឺទូសុសងបေးកេបិក្លី ئ ឈីយេគលဲចាဝင်យូបទូសេកគូពីតាទៅទောយခုរតឌីមះណិបិចော်អូម៉ាភិមិច្នော်ទားមិម៉ង្ងွေមោណੌលဲច្នော်គអគុញីលុយញម៉ាបាយ៉ាច្នော်តបោយុ ਨੇ ပြောတာបា တနဂိုလ်သွေးရင်သာ是是းရင်လိုပဲအောင့်မိပါဟုတ်ကဲ့ကိုတောင်းဖေတည်သူ့ဆိုင်ထဲမှာပေါ်ပားစွာထွက်ခွာသွားလေသည်မငွေမုံကအမတ်မထင်းထိုတုကြောပြင်ကိုငေးမော့ကြည့်ရှုနေမိ၏ပြီးတော့တက်ပြင်းကိုလည်းမတိမထားချမိလေသည်အခန်းကိုငါစာရေးလိုက်တဲ့ငွေမုံညီအစ်ောင်းတွေငါကြားရတာလဲစိတ်မကောင်းဘူးညီအခုခလေးတယောက်နဲ့ဒုက္ခရောက်နေရသော ရန်ကုန်မြို့ဆိုတာငွေနဲ့ကျင်းနဲ့နေနိုင်လုံနိုင်မှတန်ကာကြတဲ့အရက်ပါအေးဒုက္ခရောက်တာချင်းအတူတူတော့သူတစ်ပါးရက်ရွာမှာမနေပါနဲ့ကိ ए, ုယ့်အရက်ကိုယ့်ဒေသမှာလောက်ကန်စားနိုင်သားပဲပတ်ဝန်းကျင်ကိုဂရုမစိုက်ပါနဲ့ကိုယ့်ဘဝရက်တည်ဖို့ကအရေးကြီးတယ်ခလေးကိုယ်ပါခောပြီးညီဆက်ဆက်ပြန်လာခဲ့ငါလဲနာတာရှည်ယောဂတဲ့ကြီးဖြစ်နေလို့ဗစက်နဲ့ပဲအလောက်လောက်နိုင်တော့တယ်ညီပြန်လာရင်ငါမှာတအားပဲ စဆတ်ပြန်လာပါဒေါ်လေးခဒေါ်လေးခဤမညီမညာရေးလိုက်သောစာလေးကငွေမုံဤစိတ်ကိုတဖှှှှဆွဲဆောင်လျက်ရှိသည်ဒီတတမှာဒီလိုအချိန်နေနဲ့ရွာကိုမပြန်ဟုဆုံးဖြတ်ခဲ့သောငွေမုံတကယ်တော့လေဒေါ်လေးခပြောသလိုပင်ရန်ကုန်မြို့ပေါ်မှာ ငွေအေးနှီးမရှိပဲရောင်းဝယ်စားတော့ရတာညဉ့်နားငယ်လာသည်ငွေမုံဘွားကိုတော့အရှုံးပေးခြင်းသေးပါတတ်ဆွမ်းသည်။မြယုံးကံကြည့်ခြင်းသေးသည်။တမီးဤဘွားကိုဆက်ပေးရမည်။တမီးဤဘွားကိုတတာရရဖြစ်စေရန်သူမှာခွန်အားရှိလို့သည်။ဟင်ဒရာမန်ဆိုလျင်တော့လေသူလုတ်တက်ကြံ့တက်သည်သာ သူကပဝင်းကျင်ကိုရင်ဆိုင်ရန်ကြောက်နေကြခြင်းသာဖြစ်၏တော်လေးခပြောသည့်အတိုင်းဆိုတော့လေမှန်နေပြန်သည်ကိုဘွားအခြေချနိုင်ဖို့ကအေးကြီးသည်ပဲယခုငွေမုံဈေးထွက်ရောက်တော့ခလေးကိုလည်းအမေနှင့်ထားပြခဲ့ရသည်ဟင်္သာမံဆိုလျင်တော့ရင်အုပ်မကွာထားနိုင်မီးတာဒီတော့ငွေမုံသူ့နေရာဟောင်းသို့ပြန်ရန်ဆုံးဖြတ်ရပြန်သည်အမေလည်းခေါင်းတဆတ်ဆတ်နှိမ့်ကာခွင်ပြူသည် เอเลญีเลเป็มๆมะๆชาหยกผวยย่าจิงอดุๆโหมาโซปู่อสําเปญไนนาบออเมรุซิร่อลาจิงอฉัยมย้วลาแกอเมเลณีหละดีตะหนิปะเองวยมงติตุบวะมามะเหม่อเลนเบเปลี่ยนแลอัตษินเกติมิกินตะอูอะตวเยมมาหลุ่ชาจิงเปญซวอภิงูจวยกา नौ 싹กระโดดไลดิอเมนี่มีပြုံးသည်ငွေမုံညခလေးကိုမခွဲခြင်းပဲခွဲ၍လွတ်လายရသည်တွားခာဤမအမေကစကားတခွန်ဆိုသည်မောင်အောင်ကိုညီတကယ်နှစ်တက်လို့ယူတယ်ဆိုတာငာယုံတဲ့ငွေမုံဦးတိုးအောင်ကိုတော့ညီယူတာယူရတယ်မြစ်တာမရှိဘူးဆိုတာလဲငာတည်တယ်ညီငငယ်လေးရှိသေးတယ်ကိုဘဝမှာ เจเกอาโกอาทายะเมตูเมตตาแลရှိတဲ့သူဆိုရင်တော့ယူပေါเอ้จม้าบามาใสมกูတော့โบอมีตะมีအတွက်จม้าถายงกั่นยามะเอเลနေนายินတော့လေก้าวหนาပေါดาแทงะตะมีใสซูมาโซโลงะมะเปียวดาคะเล่อะตวัดมองตองเผ่กะเป้ทาเดงวยตะทองရှိเดงะเล่ตะเน่คะเล่ปัญญาเยมาต้องอยากออโซบิไต่ถ่าไลเด ခုတော့ညဉ့်ယူသားငွေမောင်အရင်အနည်းလောက်ပေါ့မောင်ငွေမောင်အန်အောတော့လေလက်မခံခြင်းသည်ငွေကိုယ်ပင်လက်ခံယူလိုက်ရသည်ခတ်တဲ့အမေအဲ့ဒီလူကလည်းဟင်းဒရမှာအလုလုတဲ့တဲ့အမေပြုံးသည်ရှာရှာပပအပြုံးပင်ဖြစ်ဤငါတိပြီပါဘီဦးတူးအောင်ကလည်းဒနုဖြူသားကိုအိနောက်မှသာမင်းကလေးမှာအခြေစိုက်ကြတာငွေမောင်တက်ပြင်းချမိသည် လောကကြီးကကျင်းမြောင်းလှပါတကားကျမကအတိုက်ကိုလုံးလုံးမီးပစ်ချင်တယ်ဒီလူနဲ့တွေ့ရအောင်မေးဟဲ့ငွေမောင်လူဆိုတာမခေါ်ချင်လို့သာနေလို့ရမတော်ချင်လို့မရဘူးတဲ့သူလဲသူ့တူမာလေးကိုချစ်လွန်းလို့လာလာရှာတာအိမ်မှာကြီးမရှိရင်ခလေးကိုလာလာကြည့်နေတာအေးသူလဲမိမတော့ရပူးပါတယ်ခလေးမရှိဘူးတဲ့မိမလဲဆုံးသွားတယ်တဲ့ငွေမောင် င ାଇ နေမိသည်သူဘွားတွင်ကုံသေးလောကမှယောက်ျားများစွာနှင့်ဆက်ဆံမှုတော်လေဇီးဘွားရဲ့အရသာအပြုံးမပြပောင်းတင်ခဲ့သည်မြေတူတူတယောက်ကိုမှစိတ်ဝင်စားခြင်းမရှိခဲ့ဥတုအောင်နှင့်နားယောင်၍မလွဲကမရှောင်သာလက်ထပ်ခဲ့ရတော်လေနစ်လို့ခြင်းမရှိလားယခုဥတုအောင်၏ညီနှင့်လာပတ်သက်နေရပြန်သည်သူကိုယ်မာနာနှင့်ခက်တင်းတင်းဆက်ဆံမှုတော်လေ ตุ้อจังโกตะดิยะหนีมีติโตดอเฉ็ดชิ้นเปนเมปิดไลอิตุโบวะหมาตะมีตาอะยีจีติตะมีอั่วตุเตียวแท้ตาจาวินอยู่ตึนติตะมีติตะมีเม็งเคลเล่ผิดติมะห่อล่ะลอลอเสอร่อตะมีอั่วไปเก้ติงวยตะทองหนึ่งเปนหินตระโกเปลี่ยนแก่ยาลีติตอลิขะก็ร่อลู่ยอไสปา จ้ะซင်းเลยะရှိတူမို့မာမာနာတရားလေ ನೇ ပ ାଇ ၍နေပြီလူဘွားဆိုတာဒီလိုပဲငွေမို့ကိုဖြစ်ချင်တာလဲမဖြစ်ရမဖြစ်ချင်တာလဲဖြစ်ရတာပဲကိုအဆွမ်းရှိသမျှလင်းနေတာလောက်ไก่စ้าတော့ပြတော့ငါလဲကြီးပြန်ရောက်လာတာအရှိလာတယ်ဒေါ်လေးခဤခန္ဓာကိုယ်ဒီ၎င်း တော်လေးခဤသေးဆိုင်သည်လကဟန်မြတာရှိတော်သည်ဒီတော့လေငွေမောက်စိတ်ဖဲမှာဒေါ်လေးခဤတာဝင်ကိုပါထမ်းဆောင်ရမှာပါခလားဟုနားလဲရတော်သည်ဒေါ်လေးခဤကျေးဇူးတွေကလည်းသူ့အပေါ်တင်းရှိခဲ့သည်မဟုတ်ပါလားအဆကပြန်စားရမည်ဆိုခြင်းမှာတကယ်ပင်ဖြစ်တော်ဤရခင်ဒေါ်လေးခနဲ့အတူရောင်းဝယ်စားတောက်ခဲ့ရတော့ဘဝသည်အိမ်မက်မြတာဖြစ်တော်သည်ယခုအရာရာကို ပြန်လေစတင်ရလေသည်တို့တော့ရခင်အချင်းနေကိုပြန်ရောက်ဖို့ကမလွယ်တော့တို့တော့ငွေမုံလွယ်လွယ်နှဲ့တော့အရှုံးမပေးပါယောဂတေတော်လေးခါနေ့လေယောက်ရာပြီးတော့ငွေမုံတို့ဣဆိုင်လေးဒီလဲရခင်ကမြုပ်ပေါ်မှာရှက်ရှက်တောက်ခဲ့တော့အရွယ်ကောင်းတော်လေးခါနှဲ့လှပတင့်တယ်တော့မိမချောငွေမုံတို့ဣဆိုင်လောက်ညက်နဘန်းမလားတော့ပဲငွေမုံကို ကိုကြီးမစားမြည်သူကတော့တဒေါန့်တနေရာမှာပေါ်လာရစမြဲရခုလေငွေမုံမတိစိတ်ကညှော်လင်းနေတဲ့အတိုင်းငွေမုံပြန်ရောက်တီကိုတည်တဲ့နေကိုတောင်းဖေတယောက်စိုက်ဆိုင်မြတ်မြတ်ရောက်လာခဲ့သည်မငွေမုံဟာအကိုကြီးရဲ့မိမဆိုပေမဲ့ကျွန်တော်ထက်ငဲပါတယ်ကျွန်တော်ညမတယောက်လို့ပဲကျွန်တော်ကိုကြီးပြရစီလောကအတွေ့အုံရင့်ကျက်တော့လဲအတက်ရွယ်အားဖြင့်ငဲသေးသောငွေမုံက တာယာပြပြောင်းတော့ကိုတောင်းဖေဤစကားများမှာတီနူးချင်းဖြစ်တတ်လာတာကိုတော့ကိုစိတ်ကိုယ်ကိုယ်ဝန်ခံမိရသည်ဒီတော့လေမလွဲမရှောင်သာသည့်အကြောင်းများကိုအရင်ခံပြီးသူ့စီမှအကူအညီများကိုလည်းယူရပြန်လေသည်။အော်ငွေမှောက်ဘဝမှာယောက်ျားသားတွေနဲ့လေမကင်းမကင်းနိုင်ပါတကား။ကိုတောင်းဖေကတဟဲဟဲကြီးက သမီးကိုတစ်ချက်နှမ်းဖို့ကြိုးစားသည်သမီးကမယုံတ oh. ော့လဲမျက်နာကိုခပ်ဖက်ဖက်လုံနေသည်မတ်ငွေမုံသမီးကမာနာခဲ့ပြမတ်ငွေမုံကတိုက်တူတယ်။အော်ဒီတောင်းကလေးကသမီးဟာသူငယ်ငယ်ကလိုပဲလောကကိုခက်ရွဲ့ရွဲ့လေးဘေးစောင်းတိုက်တော်မြည်ရဲလို့သူစိတ်ထမိတာ။